မင်္ဂလာပါရှင် Audio ပိုင်းငယ် Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ဒီနေ့ငယ်ဖတ်ပြပေးမယ့်ပုံမြင်လေးကတော့မိဖုရားမဖြစ်ခြင်းနဲ့မင်္ဂလေတဲ့မိဖုရားမဖြစ်ခြင်းနဲ့မင်္ဂလေဟိုးရှိရှိတုန်းကရွာတရွာမှာအရန်ချောမောတဲ့မိမဖြူလေးတူရှိတဲ့သူမကအရန်လာတော့ယောက်ျားပြူတိုင်းကမြစ်တစကားတွေဆိုကြတာပေါ့ကွယ်အဲ့ဒါဝင်ပဲထိုမင်းမပြူလေးကခြေနဲ့ပြီးသူ့ကိုကြိုက်တဲ့လူလင်ပြူတွေများတယ်ဆိုပြီးခြေနဲ့နေတဲ့တနေ့ကျတော့သူမတို့ရဲ့ရွာကိုမင်းကြီးမင်းသားတွေကခြင်းရရှာလာရောက်ကြတယ်ထိုမင်းမပြူလေးကလည်းသူမကိုမြစ်တရှိနေကြတဲ့ရွာကလူလင်ပြူတွေထက်ရာရူစီးစိန်ရုပ်ရည်ပြည့်စုံတဲ့မင်းကြီးမင်းသားတွေကိုပဲလက်တွဲချင်တော့သူမကိုသူမအစွမ်းကုန်ပြင်ဆင်ပြီးတော့မင်းကြီးမင်းသားတွေကိုရေလာမြောင်းပေးလှုပ်တာပေါ့ဒါပေမဲ့မင်းကြီးမင်းသားတွေဟာသူမကိုစိတ်ဝင်စားစားပဲသူတို့မေးတဲ့မိကွန်းတွေသူတို့စံသက်တာတွေကိုပြောနိုင်ဖြေနိုင်တဲ့သူမတို့ရွာကမင်းမပြူလေးကိုပဲရွေးချယ်လိုက်ကြတဲ့အမပဲအဲ့ဒီမင်းမပြူလေးကတရွာလုံးမှာသူကအချောဆုံးဖြစ်ပြီးသူ့ကိုရွေးချယ်မခံရတဲ့အတွက်ရှက်သွားတာပေါ့ကွယ်အဲ့လိုနဲ့အဲ့မင်းမပြူလေးကမင်းကြီးမင်းသားနဲ့ပေါင်းဖက်ရဖို့ဆိုသူ့မကြီးချင်းရှိမှဖြစ်မယ်ဆိုတာသိပြီးပညာတွေကိုစူးစမ်းသိယူပါတော့တယ်ဒီလိုနဲ့ပညာတွေတက်မြောက်ပြီးနှစ်တွေရာသီတွေကုန်လုံးတော့မိမဖြူလေးတို့တိုင်းပြည်ရဲ့အနီးနားကတိုင်းပြည်မှာအုပ်ချုပ်နေတဲ့ဗီမာကြီးကတန်တမန်ရာထူးအတွက်အမျိုးသမီးတွေကိုရှာနေတာပေါ့အဲ့ဒီမှာပဲမိမဖြူလေးကရာထူးအတွက်သွားပြီးအစမ်းသက်ခံတဲ့မိမဖြူလေးရဲ့ကြိုးစားမှုပညာရေးချင်းပြေးဝမှုတွေကြောင့်ဗီမာကြီးကသဘောကျပြီးခံအပ်လိုက်တဲ့ကွယ်အဲ့ဒီမှာပဲမိမဖြူလေးကတန်တမန်မျိုးသမီးဖြစ်သွားတော့တာပေါ့ဒီလိုနဲ့မိမဖြူလေးကတောင်ဝင်းနေထမ်းဆောင်ရင်ဒီနေ့ကျတော့သူနေခဲ့တဲ့တိုင်းပြည်ကိုတန်တမန်ဖြစ်နေဘေးမာကြီးကဆေးလွတ်လိုက်တဲ့သူမကိုလည်းရိုးရိုးတန်တမန်ဖြစ်မဟုတ်ပဲသူရဲ့ညီမအဖြစ်မွေးစားပြီးအဆောင်ရောင်နေတဲ့တကွဆေလွတ်တာပေါ့ဒီလိုနဲ့မိမဖြူလေးကဘီမာကြီးရဲ့ညီမတော်အဖြစ်နဲ့သူ့ရဲ့တိုင်းမျိုးတန်တမန်အဖြစ်ရောက်လာတော့တာပေါ့ကွယ်အဲ့ဒီမှာပဲအရှင်ကသူ့လိုချင်ခဲ့တဲ့မင်းညီမင်းသားတွေကမိမဖြူလေးရဲ့အရေးချင်းတွေယာရုတွေကိုမြင်ပြီးလက်ဆက်ချင်ကြတဲ့ဒါပေမဲ့မိမဖြူလေးကသူမကဘီမာကြီးရဲ့ညီမဖြစ်တဲ့အတွက်အဲ့ဒီမင်းညီမင်းသားတွေကိုနှိမ့်ကြတယ်ဆိုပြီးဘီကြီးရဲ့မိဖုရဲ့ကောင်းကြီးပဲဖြစ်လို့တဲ့ကွယ်အဲ့ဒီလိုနဲ့တိုင်းရိပ်ဖြစ်ရေးဆွေးနွေးပြီးတော့မိမပြူလေးလဲဘီမာကြီးရှိတဲ့တိုင်းပြည်ကိုပြန်ငဲတော့တဲ့သူမတိုင်းပြည်ကိုပြန်ရောက်ပြီးသိမကြခင်မှာပဲဘီမာကြီးလက်ရဆန်သွားတဲ့ထီးမွေနမ်းမွေစက္ကန့်သူကလည်းမရှိတော့မိမပြူလေးကိုပဲဘီမာကြီးဘွက်အနှင်းလိုက်ကြတော့တာပေါ့ဘီမာကြီးဖြစ်လာပြီးမကြခင်မှာပဲသူနေထိုင်ခဲ့ဘူးတဲ့အတိုင်းပြည်ရဘီကြီးကသူ့ကိုလက်ဆက်ဖို့ကလန့်လာတဲ့ကွယ်လက်မခံရင်စစ်ဖြစ်ပြီးနိုင်ငံမှာတိတ်မယ်ဆိုပြီးချိန်ချောက်တာပေါ့အမပဲမိမဖြူလေးကသူ့လိုဘီမာကတခြားသူရဲ့မိဖုရားလုပ်ပြီးဘာလို့အလုပ်ကျွေးပြူရမှာလဲဆိုပြီးဘီကြီးကိုညင်းလိုက်တဲ့ပြီးတော့မိမဖြူလေးကထက်မြက်လို့တော့စစ်ပွဲဖြစ်ပေမဲ့လေဘီကြီးဘက်ကပဲရှုံးနေသွားတဲ့မိမပြိုလေးလဲဘီမာကြီးအဖြစ်နဲ့ပဲတိုင်းပြည်ကိုတာယာအေးချင်းအောင်အုပ်ချုပ်သွားတဲ့ကွယ်ပုံမြင်လေးရတော့ဒါပါပဲကွယ်ပုံမြင်လေးတွေကမိမပြိုလေးရပထမတော့သူမကသူထက်မြင့်တဲ့သူမျိုးကိုလက်ဆက်ချင်ပေမဲ့အဲ့ဒီအမြင့်နေရာကိုရောက်တော့အဲ့ဒီထက်မြင့်တဲ့သူကိုပဲလက်ဆက်ချင်မြန်နေ
ตูเลสเซจินเนอเมียงาตูเยอณีทาโอตูยอกเปียนนอเอดิเดปูเมียนเนอเมียนซงตูโอเลสเซจินเมียนยอเอดิโลเนอเมียนซงโซราโอตูมายอกตวาเรอะคาตูมาอะยิงกามัมมอเกเรอะญูตาเรโอมิเมพโยเลยามัมมัมมอรอบูเดดีปูเมียนเลเดยามิเมพโยเลโลเวมิงคลีโซราโกเยเลชิอณีทาแทตาอาปูกาอะเมียนจูซาเนยาบาเมကိုကပိုပြီးအမြင့်ရောက်လေကိုမမောခဲ့တဲ့အရာတွေကကိုကိုပြန်ပြီးမမောလာကြရတယ်ပညာမတက်လဲအရေးချင်းမရှိလဲအချိန်တန်ယောက်ျားရှာကျွေးမှာပဲဆိုတဲ့စကားကိုခေါင်းထဲကထုတ်ထားပြီးကိုရဲ့ရုပ်ရည်ထက်ကိုရဲ့အရေးချင်းနဲ့ပညာကိုပဲအသုံးချပြီးစူးစမ်းနေတင်ပါတယ်ပညာမတက်လဲအရေးချင်းမရှိလေအချိန်တန်ယောက်ျားရှာကျွေးမှာပဲဆိုတဲ့စကားကိုခေါင်းထဲကထုတ်ထားပြီးကိုယ့်ရဲ့ရုပ်ရည်ထက်ကိုယ့်ရဲ့အရေးချင်းနဲ့ပညာကိုပဲသုံးချပြီးစူးစမ်းတင်ပါတယ်ကိုအလို့ကိုချောင်းလက်ရှိရှိနေတဲ့ယာရုအစင်းလောင်းနဲ့ဂျင်းနဲ့မနေတင်ပါအောင်နော်ဒီပုံမြင်လေးကိုချိန်ရက်တက်တယ်ဆိုရင်တော့ Like and Subscribe လုပ်ဖို့မမေ့ပါနဲ့နော်အားလုံးပဲကောင်းမွန်စွာအစ်စနိုင်နိုင်ကြပါစေရှင်